Namo Buddhaya.
ဒီကဘုရားဓမ္မရောင်ရှိတလိုက်ကြိမ်မှာဒီကဘုရားနဲ့ဒါမင်းရဲ့နိုင်သမီးတသင်းကိုယ်ကျူဘုံဒီကဘုရားဆေကုရမရောင်ရှိတလိုက်ကြည့်ရဲ့သောရမြတ်ပေါ်လာမှာဒီကဘုရားရဲ့ဓမ္မရောင်ရှိစေတော်ကြီးဟာ